အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒေါက်တာဆိုသီဟာမောင်ဖြစ်ပါတယ်ကျွန်တော်ရဲ့ဒေါက်တာဆိုသီဟာမောင် page ကနေပြီးတော့ကျွန်တော်ဒီပြည်သူလူထုနဲ့နေနေပေါ့နော်တည်တည်တည်ထိုက်တဲ့အချို့ယောဂါတွေနဲ့ပတ်သက်တာကိုနားလည်လွယ်အောင်မျိုးကျွန်တော်အဲပညာပေးအနေနဲ့ကျွန်တော်ပြောလာခဲ့တာပါကျွန်တော် page လေးကဖိတ်ပြီးတော့ပေါ့နော်အဲဒီတစ်နှစ်အတွင်းလောက်မှာအရင်ကြီးဘာမှအများကြီးမပြောဖြစ်ခဲ့ဘူးပေါ့နော်အခုတော့ကျွန်တော်ဗီဒီယိုလေးတွေတစ်ခုချင်းစီပေါ့နော်ပြန်တင်ပေးနိုင်အောင်အကျိုးသားတော့မှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးတော့ကျွန်တော်အကြိုက်မဟုတ်ပဲနဲ့ပေါ့နော်နည်းနည်းနဲ့အဲအချိန်တူတူလေးအတွက်မှာပြောချင်တဲ့ဟာလေးတွေကိုကျွန်တော်ထိထိမိမိပြောနိုင်လို့ကျွန်တော်လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောဖို့အတွက်ရွေးချယ်ထားတာကတော့အဲရုပ်တရက်အဲပန်ကရီးယားပေါ့နော်ကျွန်တော်ကပန်ခရီးယားစ်လို့ကတော့အင်္ဂလိပ်လိုခေါ်တယ်ဒါပေမဲ့ကျွန်တော်ကပန်ကရီးယားခေါ်တာပေါ့နော်အဲ့ဒါရောင်ရမ်းခြင်းပေါ့ကျွန်တော်အချို့ကလည်းဒါကိုမြန်မာလိုမုတ်ချိုအိတ်လို့ကျွန်တော်ဘာသာပြန်ကြတော့မုတ်ချိုအိတ်ရောင်ရမ်းခြင်းလို့လည်းပြောလို့ရပါတယ်အဲ့တော့အင်္ဂလိပ်လိုဆိုတော့ acute pancreatitis လို့ဆိုအောင်ပါပေါ့နော်အဲ့တော့ဘာလို့ဒီဟာကိုကျွန်တော်ပြောဖို့ idea ရလဲဆိုတဲ့အခါကျတော့ကျွန်တော်လူနာတယောက်ပေါ့နော်သိပ်မကြသေးဘူးပြီးခဲ့တဲ့တစ်ပတ်နှစ်ပတ်လောက်ကမှလူနာတယောက်ကအခုလိုမုတ်ချိုရောင်နေယောဂါနဲ့အဲစိတ်ုံတက်လာရတာရှိအဲ့တော့အဲ့ဒါနဲ့ပတ်သက်တော့ကျွန်တော်လူပြည်သူလူလူအနေနဲ့ဒါသိတဲ့နည်းလို့ကျွန်တော်ယူဆလို့အဲ့လိုကျွန်တော် share ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်သိချင်တာကမုတ်ချိုရောင်နေပေါ့နော်မုတ်ချိုရောင်နေဆိုရင်ကျွန်တော်တို့ကမုတ်ချိုရောင်နေအခါမှာဒီမုတ်ချွေရောင်ရခြင်းရပေါ့နော်အကြောင်းရင်းကိုကျွန်တော်ကသိဖို့လိုတာပေါ့နော်အဲ့တော့နံပါတ်1ပထမဆုံးကျွန်တော်ပြောပြမှာမုတ်ချွေရေအလုတ်ကဘာအလုတ်တွေလုတ်တယ်ပေါ့နော်နံပါတ်1ကတော့မုတ်ချွေလာကျွန်တော်အင်္ဂလိပ်လိုဆိုတော့အများကြီးစိတ်မကောင်းမဖြစ်နဲ့ကျွန်တော်နားလည်လဲအောင်မို့ကျွန်တော်ပြောပြမယ်နံပါတ်1ကတော့ exocrine လို့ခေါ်တယ်ဆိုတာကျွန်တော်ဒီကကျွန်တော်ဒီအစာခြေစနစ်အတွက်သူကအစာခြေပြီးတယ်အဲဒီ anxiety အစာခြေပြီးဟာထုတ်ပြီးတယ်နံပါတ်2ကတော့ဘာလုတ်လဲဆိုရင်ကျွန်တော်တို့ဟိုအားလုံးကြားပူးလိမ့်မယ်အဲကြောင့်စီဂျူပေါ့စီဂျူရောဂါမှာကျွန်တော်ဟိုအပေါ့ဆို insulin ပေါ့နော်အဲအဲ့ဒါခန္ဓာကိုယ်မှာရှိတဲ့ကြားဓာတ်ကို short ချပေးတယ်အဲ insulin ဆိုတာကိုသူကထုတ်ပေးတယ်ပေါ့ဒါအဓိကကတော့ဒီအစာခြေစနစ်တွေကိုလုပ်ပေးတယ်နောက်တစ်ခုကတော့ insulin လို့ခေါ်တယ်အရေးကြီးဟော်မုန်းတွေထုတ်ပေးတယ်ပေါ့နော်တခြားဟာကြီးလည်းရှိတော့ရှိသေးတာပေါ့နော်အဲ့တော့အဓိကပြောမယ်ဆိုအဲ့နှစ်ခုကိုသူကတာဝန်ထမ်းဆောင်ပေါ့အဲ့တော့သူကအစာခြေစနစ်မှာသူကအဓိကပါဝင်တယ်လို့ပြောလို့ရပါတယ်အဲ့တော့အဓိကကျွန်တော်မုတ်ချိုရောင်ရတဲ့အကြောင်းရင်းကိုကြည့်မယ်ဆိုရင်အများစုဒီနံပါတ်1ကကျွန်တော်သဲချီကြောက်ဖြစ်ပါတယ်သဲချီကြောက်တရားမှာတစင်ကျွန်တော်ကဒီမုတ်ချိုအိတ်လမ်းကြောင်းလေးကိုကြောက်ကသွားပိတ်တဲ့အခါမှာသဲချီကြောက်ကမှတစင်ကျွန်တော်မုတ်ချိုရောင်တာဖြစ်တတ်တယ်နောက်တစ်ခုကတော့အရက်တောက်တာဖြစ်ပါတယ်နော်အရက်တောက်တာဖြစ်တယ်အရက်တောက်တဲ့သူကြီးအရက်ကိုအလွန်ကျော်တောက်သုံးတဲ့သူတွေပါဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဘာကြောင့်မှမသိဘဲနဲ့သူ့ဘာသူထရောင်တာလေရှိတတ်ပါတယ်ပေါ့နော်ဒါအကြမ်းမြင့်ပြောတာပါအရေးကြီးဆုံးကတော့အဲ့ဒါတော့မှတ်မိရတယ်အချို့လူတွေမှာကျွန်တော်တို့သဲချီလမ်းကြောင်းကိုကျွန်တော်တို့ဘာခေါ်လဲဆိုတော့အမှန်ပြောင်းကြည့်တာပေါ့နော်အမှန်ပြောင်းကြည့်တာ ERCP ခေါ်တာပေါ့အဲ့မှန်ပြောင်းကြည့်လိုက်ပြီးနောက်ပိုင်းမှာလည်းပဲကျွန်တော်တို့သဲချီဒီမုတ်ချိုရောင်တဲ့ပြဿနာဖြစ်လာတာကိုလည်းတွေ့ရတယ်အဓိကဒီ၄ခုလောက်မှတ်မိရရှင်မစိုးဘူးလို့ပြောပြရပါတယ်အဲ့တော့ခုနကျွန်တော်ပြောတာပေါ့နော်ဒီသဲချီကြောက်ရှိရဲ့ဒီသဲချီကြောက်ကားမှတစ်စင်ကျွန်တော်တို့သဲချီလမ်းကြောင်းလေးကိုကြောက်လာမယ်နောက်ဆုံးမှာဒီမုတ်ချိုအိတ်လမ်းကြောင်းလေးမှာကြောက်သွားပိတ်တယ်ဆိုရင်လည်းပဲကျွန်တော်တို့ဒီမုတ်ချိုရောင်တဲ့ကိစ္စဖြစ်နိုင်တယ်နောက်တစ်ခုကတော့အရက်ကြောက်ဖြစ်ပါတယ်အရက်ကဒိုက်ရိုက်ဒီကျွန်တော်တို့ရဲ့မုတ်ချိုအိတ်ရဲ့เนาะဒီ pancreas ရဲ့ tissue စီကိုဓာတ်ရိုက်ထိခိုက်တာဖြစ်တဲ့အတွက်တော့လည်းပဲအရက်တောက်တဲ့သူတွေမှာလည်းပဲကျွန်တော်တို့မုတ်ချိုရောင်တာဖြစ်တတ်တယ်ကျွန်တော်ရဲ့လူနာဆိုရင်သူကအရက်ကိုတောက်လိုက်တာအလွန်ကျွံတောက်မိတာဖြစ်တယ်တော့သူကမုတ်ချိုရောင်တာဖြစ်ခဲ့တာအဲ့ဒါနဲ့ပတ်သက်ပြီးတော့အဲကျွန်တော်အဲဒီမုတ်ချိုရောင်တာကိုကျွန်တော်ပြန်ကုပေးရတာပေါ့เนาะအဲ့တော့ဘာရောဂါလက္ခဏာကြီးတွေလာပါလဲပေါ့မုတ်ချိုရောင်အရေးကြီးဆုံးနဲ့အဖြစ်အများဆုံးတော့ဘာပဲလဲဆိုတော့အဲဘိုင်းနာတာဒီကျွန်တော်ရင်ညွန့်ခေါ်တာပေါ့เนาะဒီရင်ဘက်အောက်ကအလေးတက်တဲ့ရင်ညွန့်နာတာအသေးနာဘလို့မမတက်တာเนาะကျွန်တော်တော်တော်ကိုအဲပြင်းထန်တဲ့အဲနာကျင်မှုမျိုးခံစားရတယ်ကျွန်တော်အနာပြောက်ဆေးတွေထိုးတဲ့အခါမှာဆိုတော့ပဲကျွန်တော်ကတုံတန်အကြိုက်ခဲပြောက်ဆေးပုံမှန်နာတာတက်တာဆေးလောင်းတွေမတက်တာပဲနဲ့ကျွန်တော်တို့ဒီတော်တော်ပြင်းပြင်းပေးရတယ်ဥပမာဆိုရင် tramadol လို့ဟာမျိုးပေါ့เนาะအဲ့ဒါမျိုးကျွန်တော်တို့ပေးရတာရှိတယ်အရန်အန်နေတော့ပြီးတဲ့အခါကျတော့သူရောင်ရမ်းတဲ့ပမာဏပုံမူတည်ပြီးတော့ယောဂလက္ခဏာကွာတာပေါ့အဲ့တော့ရောင်ရမ်းတာပမာဏများလीပြီးယောဂလက္ခဏာစိုးတယ်ပေါ့အဲ့တော့ဒီရင်းညွတ်မှာနာတာကအစာအိမ်နာသလိုမျိုးနာတာပဲရုပ်တရက်ကြည့်လိုက်ရင်အစာအိမ်နာတာနဲ့အစာအိမ်ရောင်သလိုမျိုးဖြစ်တယ်အဲ့တော့မဟုတ်ဘူးတော့ဘာဖြစ်တာလဲဆိုတော့မုတ်ချိုရောင်တာကပူဆိုးပါတယ်အစာအိမ်နာတာထက်ကိုပို့ပြီးတော့အစာပေါင်းများစွာပူနာတယ်အရန်အန်နာမျိုးတွေဖြစ်တယ်ခုနလိုဒီအစာချေတဲ့ enzyme တွေကဒီခုနကကျွန်တော်ပြောတဲ့ဒီအစာချေစနစ်တွေကနေသူကဒီခန္ဓာကိုယ်ထဲကိုရောက်သွားတဲ့အခါမှာပူပြီးဆိုးပါတယ်ယောဂလက္ခဏာတွေလည်းလာတတ်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဟုတ်ပြီကျွန်တော်အဲ့ဒါဆိုရင်ကျွန်တော်ဘလို့ကူရမှာလေအဲ့ဒါနေစိုးရင်ရလားလို့မေးရင်တော့အဲကျွန်တော်စိုးရင်ရတယ်လို့ပြောရမယ်။ဘာလို့ဆိုတော့ကျွန်တော်ယောဂါရဲ့နော်ဟိုဘယ်လိုခေါ်မလဲဆိုရင်သူ့ရဲ့
ပြင်းထန်မှုပုံမူတည်ပြီးတဲ့ခါကျတော့အချို့ယောဂာတွေကအဲအချို့သောလူတွေမှာဆိုရင်တော့သိပ်ပြီးတော့ဘာမှမပြင်းထန်နိုင်တဲ့သူ့ဘာသူကောင်းသွားတာပဲရှိတယ်။အချို့လူနာတွေမှာဆိုရင်ဆိုရင်တော့ကျွန်တော်တို့ကနည်းနည်းလေးယောဂာပြင်းထန်ရင်ကျောင်းသားလေးများတယ်။အဲအဲ့ဒါကြောင့်ကျွန်တော်တို့ကဘာလို့ခုလိုလဲဆိုစနစ်တကျဖြစ်စေတဲ့အကြောင်းရင်းပေါ့ကျွန်တော်တို့ယောဂာကုတယ်ဆိုတော့ကျွန်တော်တို့ကအကြောင
ကျွန်တော်ကတော့ဒေါက်တာဆူသီဟာမောင်ဖြစ်ပါတယ်ကျွန်တော်ရဲ့ဒေါက်တာဆကူကမေဒီတဲ့ဒီကြောက်ကိုကျွန်တော်ဘယ်လိုပြန်ထုတ်မလဲပေါ့နော်အဲလောလောဆယ်လက်ကလောမှာဒီမုတ်ချွေရောင်းနေတာကိုဘယ်လိုကုမလဲအဲနောက်အရသလိုဖြစ်တယ်ဆိုရင်နောက်နောက်အရက်ကိုအဲ့လိုအလိုကျွန်မတောက်အောင်ကျွန်တော်လူနာနဲ့ကျွန်တော်ဆွေးနွေးဖို့လိုမယ်ခုနကလိုအစာချေစနစ်ကတော့အစာဝင်သွားတာစီပါဇက်ကနေစားလိုက်တဲ
intravenous therapy ကျွန်တော်ကတော့ဒီဖြည့်ဖြည့်နဲ့ဖြည့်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 ကျွန်တော်အစာအုံးနည်းနည်းနည်းချင်းပြန်ကျွေးရတာရှိတယ်။အဲအန်တီဘိုတစ်လိုခေါ်တဲ့ပိုးသက်ဆေးတွေကတော့ဆက်စားခြင်းပိုင်းမှာတော့လူလိမရှိဘူး။ဒါပေမဲ့နောက်ပိုင်းမှာတဖြည့်ဖြည့်နဲ့ဒီယောဂါရဲ့စွမ်းမှုပေါ့မူတည်ပြီးတော့ဘယ်လောက်ထိကြောင်ရမ်းမှုရှိတယ်လဲ။ပိုးဝင်တဲ့လက္ခဏာရှိသလား။ခန္ဓာကိုယ်မှာပိုးတွေပြန့
pancreas di kena kena yang ni, ia tahu dah lekan orang show u tu pilih ni aje tahu dah le sabi lom ni mesu tercei ma, jenar lu pancreas cancer lu korai, no jenar lu di pancreas cancer yang dua terdah musi bari, naga pancreas cancer so jenar cancer dia mah dodo susu wawa cancer kunci biro prognosis lu korai, tu ye nausat tu ye jatuh naale ni, suwari lu naga pancreas cancer lu diagnosis pama joga nama itu kena yara ni. Ngane dua mah, ada sosial nanti ya, kuze ya kan, orang sih dah tu ya. Tada jenora, lu pancreas cancer, piang muda abu dua, di pancreas yang yang jenis kena tanam cebu, lu ada lu jenora piang cemai. Atau di cemai jenora u, jenora ngam ni laut dua mah, jenora cungum itu jenora garo, pancreas kapalu yang datulai, no, bahai jau yang datulai, belu kuda muri lu datulai, piye belu mui jenora lu ha, spoil or kiki sai pun lu datulai sulai jenora senja pikirap cepari, nau nau malay aku lu jenora sabio senja biru mah cepari, ala orang jitu cemai. Jono yang dapat sudi sama page ku, like, share lu, atau follow lu tapi dia kajar lu, jono yang pinjabis season ni ku, like nara orang, alam jitu cemai.